င်မိမ့်မတယောက်ဘလောက်ထိချစ်ဖို့မင်းဘလောက်ချစ်တတ်ဟမ်ကိုချစ်တဲ့မိမ့်မကိုရအောင်အဲ့ဒီမိမ့်မစီကရသည်မအခွင့်အရေးတွေယူဖို့ချစ်ပြမဆန်းဘူးငါပြောပြတနည်းနည်းတစ်ချိန်နေကြထားခဲ့မယ်ဆိုတာအဲ့လိုသိရင်သူ့ဘဝပြည့်စုံအောင်စိတ်ချမ်းသာသူ့ဘဝတိုးတက်ရတိုးတက်ကြောင်းမှန်ဘူးကာကွယ်ပြီအဲ့ဒီကြံထားခဲ့အဲ့လိုထားခဲ့ဟောလို့ပွဲပြီးကြံခဲ့မယ်ရင်မောက်ရင်ပြီးသူ့ဘဝပြည့်အောင်ချင်တာအဲ့ချင်ဘူးဟမ်အဲ့ပြီးစတဲ့ချင်ပြီးသူပြီးဖို့ချစ်တာယူဖို့မပါအဲ့ယူဖို့အချစ်တဲ့ကိုပုံပြင်းထန်ပုံအစင်းနဲ့ပုံခိုင်းလို့အဲ့ဒါမှမဒီပဲအချစ်ဆုံးငါ့ရှင်မလာမပြောနဲ့ပန်နေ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 